ရွှေလန်းကောင်းစဲရီတော်နှင့်ပြည်သူရင်းပြင်ကိုဆက်သွဲမိ။ညအောင်လန်းကူလူသွားဥမင်တည်ဆောင်မှု60ရာခိုင်နှုန်းကျော်ပြီးစီးနေပြီဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်ဥဝီစာရာလန်ရွှေရကုန်းစေတီတော်နောက်ဖတ်မုံနယ်ပြည်သူရှင်ပြန်ပန်းချံကြရှိမြေရောက်လန်ကူလူသွားဥမင်းအန်တာဘတ်တည်ဆောင်းမှုဟာ60ရာခိုင်နှုတ်ကျော်ပြီးစီးနေပြီလို့ရန်ကုန်တိုင်းဒေသကြီးရဲ့ဆိုရအဖွဲ့ထံကသိရပါတယ်ရွှေလကုံစေတီတော်နှင့်ပြည်သူရှင်ပြန်ကိုပြည်သူတွေသွာလာရမှာရှင်အန်နေရဲ့လမ်းအနေရဲ့ကင်းရှင်းစေပြီးတက်တောင်းတက်တောင်းဖြတ်တန်းသွာလာနိုင်ဖို့ခင်မီရဲ့ခြေကံအဆောက်အဦတစ်ခုပေါပေါလာစေဖို့ရည်ရွယ်ပြီးတည်ဆောက်တာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာလကစတင်တည်ဆောက်ခဲ့ကလက်ရှိမှာတော့60ရာခိုင်နှုန်းကျော်ပြီးစီးနေပြီလို့သိရပါတယ်အဆိုပါမြေရောက်လန်ကူလူသွားဦးမင်းဟာအလျား460တပေ6လက်မနဲ့အကျဉ်း23ပေရှိပြီးတိဆောက်ပီစီပါကတနာယီကိုလူ၍14000ဖြတ်တန်းသွားလာနိုင်တယ်လို့သိရပါတယ်။ဒါအပြင်ဝင်ထွက်ပေါက်4ပေါက်ပါဝင်ပြီးရွေလျားဆက်လေကား4စင်းတက်ကြီးရွယ်အိုများမတန်ဆွမ်းသူများအသုံးပြုနိုင်ဖို့ဓာတ်လေကား10ရောင်စီး2စင်းထို့ပါရှိမှဖြစ်တယ်လို့ဆိုပါတယ်။စီမံကိန်းခံမဲ့ရာသကာလမှာ14လခန့်တက်မှတ်ပြီးလက်ရှိမှာတော့လုပ်ငန်းအလုပ်ကြီး60%မှ87%ရခိုင်နှုန်းပြီးစီးနေပြီဖြစ်ကြောင်းသိရပါတယ်ရှင်။